နေ့အတိုင်းကိုအစဉ်ပြေစာဖြတ်တမ်းမှုဆိုတာရီကူရကိစ္စမဟုတ်ပါဘူး Breast ချက်ပေါင်ရည်ဟာအုံနောက်ဆွမ်းဆောင်ရည်ကိုအကောင်းဆုံးပြည့်စုံပေးပြီးညစာတက်ကြွစေပါလိမ့်ကျွန်တော်ရဲ့ Breast ချက်ပေါင်ရည်နဲ့တူနိုင်ယူလိုက်ပါ Breast စမ်းမှာတွက်လက်ညံချက်မြင် Premier League ပွဲစဉ်28ဒီကနေ့မနက်ပိုင်းပွဲစဉ်တွေမှာတော့ Chelsea ဟာအဆင့်3နေရာကစပါကို2ဂိုးပြတ်အနိုင်ရခဲ့ပြီး Liverpool, Arsenal, Man U အသင်းတွေလည်း5ဂိုးပြတ်အနိုင်ရခဲ့က Man City ကလည်း West Ham ကို2ဂိုးတည်းနဲ့ကပ်အနိုင်ယူနိုင်ခဲ့တာကြောင့်ဇယားထိပ်ဆုံး6သင်းလုံးနေရာအပြောင်းလဲမရှိခဲ့တာဖြစ်ပါတယ် Chelsea နည်းပြစာရီဟာ Man City နဲ့ Liverpool Fine တွေကသူနဲ့ပြဿနာဖြစ်ခဲ့တဲ့ Gotama Kepa ကိုပွဲထွက်စီးရင်ကနေချလတ်ခဲ့ပြီး Cavallaro ကိုအသုံးပြုခဲ့ပါတယ်ဒီပွဲမှာတော့ Chelsea ဟာ Spurs ကိုပွဲစပိုင်းမိနစ်တွေကတည်းကဖိအားပေးကစားနိုင်ခဲ့ကအပိုင်ခွင့်ရေးတွေလည်းရခဲ့တာပါဒါပေမဲ့ဟီဂွိုင်းရဲ့ကန်ချက်တစ်ချိန်တိုင်ထိထွက်ခဲ့တယ်လို့နောက်ထပ်အခွင့်ရေးအချုပ်ကိုလည်းပထမပိုင်းမှာဂိုးအဖြစ်မပြောင်းလဲနိုင်ခဲ့ပါဘူးစပါဘက်ကလည်းပထမပိုင်းရဲ့ဟာရီဝင်းကဲကန်ချက်တစ်ချိန်ဘာနန်ထိထွက်ခဲ့လို့ချဲလ်စီတတရာရခဲ့ပါတယ်ဒုတိယပိုင်းမှာလည်းချဲလ်စီကပဲပွဲကိုစိုးမိုးနိုင်ခဲ့ပြီးပွဲချိန်58မိနစ်မှာတော့ဥဆောင်ဂိုးရခဲ့ပါတယ်။ဒီဂိုးကိုတော့ပက်ဒရိုကဒဂိုတော်ဆွဲပြေးကန်သွင်းခဲ့တာဖြစ်ပြီးစပါကိုသမားလိုရစ်ကဲပေါင်ချရဲကလည်းဂိုးဝင်သွားခဲ့တာပါ။အဲဒီနောက်ပိုင်းမှာတော့စပါသိန်းချိဘကိုရဖို့ပြန်လည်ကြိုးစားလာခဲ့ပြီးဂိုးပေါင်းနဲ့တော့လွဲချော်နေခဲ့ရပါတယ်။ပွဲချိန်84မိနစ်မှာတော့စပါနောက်ခံလို့ထရစ်ပီယာရဲ့ပေါ်ဆတဲ့ကိုဂိုးကိုသွင်းယူမှုကနေချဲလ်စီသေးမထင်မှတ်ဖဲဒုတိယဥဆောင်ဂိုးရရှိခဲ့ပါတယ်။လူရစ်ရှေ့တက်ပြီးဘောလုံးထားတာကိုမကြည့်ပဲနောက်ကိုပြန်ပေးရကနေဂိုးဝင်သွားခဲ့တာဖြစ်ပြီးချဲလ်စီအသင်းအဆင့်လေးနေရာအတွက်ဆက်လက်ဖိအားပေးနိုင်ခဲ့ပါတယ်ပြီးခဲ့တဲ့ပွဲစဉ်မှာဇယားထိပ်ကိုပြန်ရောက်လာခဲ့တဲ့ Liverpool ကတော့ Watford ကိုစိတ်ကြိုက်ကစားပြီး5ဂိုးပြတ်အနိုင်ယူကဇယားထိပ်နေရာကိုဆက်လက်စုကင်ထားနိုင်ခဲ့ပါတယ် Liverpool အသင်းအတွက်နောက်ခံလို Van Dijk က2ဂိုးအထိသွင်းယူပေးခဲ့တာဖြစ်ပြီးချန်ဂိုးတွေကိုတော့ Mane က2ဂိုး၊ Origi က2ဂိုးသွင်းယူပေးခဲ့တာပါ Mane သွင်းယူခဲ့တဲ့ဒုတိယအနိုင်ဂိုးကတော့လှပခဲ့ပြီးနောက်ပေါက်နဲ့ကန်သွင်းယူခဲ့တာဖြစ်ပါတယ်ထင်ရရကစားသမားများပြားနေတာကြောင့်လူအပြောင်းလဲအများအပြားပြုလုပ်ခဲ့ရတယ်အသင်းကလည်းလူကာကိုရဲ့ဂိုးတွေနဲ့အတူခရစ်စတယ်ပဲလစ်ကို3ဂိုးတကိုးနဲ့အနိုင်ယူပြီးဆိုရှာလက်ထပ်အဝေးကွင်း၈ပွဲဆက်အနိုင်နဲ့ရှာနှုန်းပြည့်နိုင်ပွဲရယူနိုင်ခဲ့ပါတယ်။မန်ယူအသင်းဟာကွင်းလယ်ပိုင်းမှာ Fred, Tomine တို့ကိုအသုံးပြုခဲ့ရသလိုတိုက်စစ်မှာတော့ညာနောက်ခံကစားသမား Dalot ကိုရှေ့တက်ကစားစေခဲ့တာပါ။မန်ယူသည်ဒီပွဲမှာဂိုးပြတ်အနိုင်ရခဲ့တဲ့ဆိုပေမဲ့ဟာရဲယာမပါရယ်ကွင်းလယ်အဖြတ်ပိုင်းဟာတိတိတတအားနည်းခဲ့ပြီးပဲလစ်အသင်းစိတ်ကြိုက်တိုက်စစ်ဆင်ခွင့်ရခဲ့တာပါ33မိနစ်နဲ့52မိနစ်မှာလူကာကူက2ဂိုးဆက်သွင်းယူပေးခဲ့ပြီးပွဲချိန်66မိနစ်မှာဂျူရယ်ဝတ်ကပဲလစ်အတွက်ခေါင်းတိုက်ပြီးချိန်ပတ်ဂိုးရယူပေးခဲ့တာပါအဲဒီနောက်ပိုင်းဘဲလစ်အသင်းနောက်ထပ်ချိဘာကိုရဖို့တိတိတတာဖိအားပေးနိုင်ခဲ့ပေမဲ့ပွဲချိန်83မိနစ်မှာတော့ပေါ့ပါရဲ့ဖန်တီးပေးမှုကနေအက်ရှလီယန်ကကန်သွင်းခဲ့တာကြောင့်တော့ဘဲလစ်အသင်းဂိုးပြတ်ရှုံးခဲ့ရတာပါအာဆင်နယ်ကလည်းအစလေးနေရာဆက်လက်တည်မြဲဖို့အိမ်ကွင်းမှာဂိုးမိုးရခဲ့ပြီးဘုံမကို5ဂိုးတကိုးနဲ့အနိုင်ယူနိုင်ခဲ့ပါတယ်အာဆင်နယ်အသင်းဟာပွဲချိန်တစ်လျှောက်လုံးဖိအားပေးတိုက်စစ်ဆင်နိုင်ခဲ့ပြီးဂိုးကန်ခေမှုအချို့သာမရှိခဲ့ရင်ဒီထက်တော့ဂိုးပြတ်သွားနိုင်တဲ့အနေအထားရှိခဲ့ပါတယ်အာဆင်နယ်အတွက်ဂိုးတွေကိုတော့ Ozi, Mkhitaryan, Kosirane, Aubameyang, Lacazette တို့ကတကိုးစီသွင်းယူပေးခဲ့ပြီးဘုံမအောင်အတွက်နှစ်သိမ့်ချေပါကိုတကိုးကိုတော့ Muset ကသွင်းယူပေးခဲ့တာပါ။ Man City ကတော့ West Ham ကိုအဘဘကအသာစီးယူကစားနိုင်ခဲ့ပေမဲ့ဂွန်းရဘောတော့ရုန်းကန်ခဲ့ရပြီး Bernardo Silva ကြောင့်ရတဲ့ Penalty ကိုတိုက်စစ်မှုအဂွဲရိုးသွင်းယူပေးခဲ့တဲ့တကိုးရင်းနဲ့တော့ကပ်ပြီးအနိုင်ရရှိခဲ့ကထိတ်ဆုံးက Liverpool ကိုတမတ်အကွာနဲ့ဆက်လက်ဖိအားပေးနိုင်ခဲ့ပါတယ်။